မရှုမလရှုံးနေပြီးအုပ်စုပြုတ်ကအိမ်ပြန်ခဲ့ရတဲ့မြန်မာမျိုးသမီးတင်ဒီနေ့မှာရှင်ပြိုင်ကစားခဲ့တဲ့မြန်မာမျိုးသမီးတင်နဲ့ VNN မျိုးသမီးတင်တို့ရဲ့အုပ်စုအဆုံးဖြတ်ပွဲစဉ်မှာတော့မြန်မာအသင်းဟာရှမ်းလက်ပိုင်းရာယုံခြေစွမ်းပိုင်းရာပါအားမြောက်စရာခြေနေတွေနဲ့တူပြိုင်ပွဲကနေစောစီးစွာနှုတ်ဆက်ခဲ့ရပြီးဖြစ်ပါတယ်။ယနေ့ပွဲစဉ်ခြေနေကိုသုံးသပ်ကြည့်ရရင်မြန်မာအသင်းဟာပွဲဆဆချင်းမိနစ်20အတွင်းမှာပဲပွဲရဲ့အဖြစ်ကိုပြည့်ရလိုက်ရတာဖြစ်ပါတယ်။လက်ရှိချန်ပီယံ VNN အသင်းဟာပွဲချိန်10မိနစ်မှာပထမကို73မိနစ်မှာဒုတိယကိုတို့ကိုလွယ်လွယ်ကူကူပဲသွင်းယူသွားခဲ့တာပါဒုတိယပိုင်းမှာမြန်မာအသင်းဘက်ကခြေပါကိုရဖို့စ조사ခဲ့ပြီးမြ VNN အသင်းရဲ့ကျင့်လက်တဲ့ကစားကွက်ကိုမကျော်နိုင်ခဲ့ပေငကိုကိုမရှိဆိုတဲ့ရလနဲ့ပဲပွဲပြီးဆုံးခဲ့ပါတယ်ဒီရလက်ကြောင့်အုပ်စုခါခွေးမှာဖိလစ်ပိုင်နဲ့မလေးရှားကိုအနိုင်ရရှိထားခဲ့တဲ့မြန်မာအသင်းဟာမျှော်လင့်ချက်တွေကုန်ဆုံးပြီးအုပ်စုဆင့်ကနေပဲလှည့်ပြန်ခဲ့ရတာဖြစ်ပါတယ်ဒီရှုံးနိမ့်မှုနဲ့ပတ်သက်ပြီးဘောလုံးတိုင်းဝမ်နဲ့ပြည်သက်တွေကြားမှာသုံးသက်ဝေဖန်မှုတွေလည်းမြင့်တက်နေပါတယ်အထူးသဖြင့်ဤစနစ်ပိုင်းနဲ့ပတ်သက်လို့ပြည်သက်တကူကအခုလိုပဲမှတ်ချက်ပြုထားပါတယ်။ဤပြရဲ့ပထမပိုင်းလူထုတ်ပုံမှားယွင်းခဲ့တဲ့ VNL လိုအသင်းနဲ့ကစားတဲ့အခါဝက်ဖဲတွေမချန်ထားပေအကောင်ဆုံးလူစင်းနဲ့ပွဲထွက်တဲ့နေဒုတိယပိုင်းမှာရှင်ကစားနိုင်ခဲ့တာမျက်မြည်သက်သေဖြစ်ပြီးတစ်ဖက်အသင်းကအနိုင်ရလက်ကိုထင်ကစားသွားတာလည်းဖြစ်နိုင်တယ်လို့သုံးသပ်ထားပါတယ်။ဒါအပြင်ရွှေလွတ်လိုမျိုးစိတ်သက်ပြင်းထန်တဲ့ကစားသမားတွေလိုအပ်နေကြောင်းလည်းထောက်ပြထားပါတယ်။နောက်ထပ်ပြည်သက်တို့ကတော့ကစားသမားတွေရဲ့စွမ်းဆောင်ရည်ပိုင်းကိုပုံမလင်းလင်းဝေဖန်ထားတာတွေ့ရပါတယ်။နောက်ဆုံးဂျပန်နီးပြတို့ကိုရီးယားနီးပြတို့ခတ်မှုစိတ်မကူပါနဲ့တော့အားလုံးရဲ့မှားတွေကြောင့်ရှုံးနေထိုက်တန်ပါတယ်။ဒါပေမဲ့တက်တန်းလိုက်လက်ရွေးစင်ဘောလုံးအသင်းတွေကိုစိတ်ညစ်ခံပြီးစံအားပေးနေအောင်ပါပါ။နိုင်လေအားပေးမယ်မနိုင်သေးပေမဲ့လည်းစံအားပေးနေပါမယ်။ဆက်ဖိုက်တင်းမှာဆိုပြီးပြောကြားထားပါတယ်။ခြုံငုံသုံးသပ်ရမယ်ဆိုရင်တော့မြန်မာမျိုးသမီးအသင်းဟာမလေးရှားနဲ့ပွဲစဉ်မှာဂိုးမြူးခဲ့ပေမဲ့တကယ်အဆုံးဖြတ်ပွဲစဉ်မှာတော့ပြိုင်ဘက်ကောင်း VNN ကိုမကျော်ဖြတ်နိုင်ခဲ့တာထင်ရှားပါတယ်။ပရိသတ်တွေပြောသလိုပဲဂိုးသွင်းတဲ့ပွဲဒီမှာဂိုးများများမသွင်းနိုင်ခဲ့တဲ့အကျိုးဆက်ရင်ဤပြူဟာပိုင်းအားနည်းချက်တွေရဲ့ပေါင်းဆက်သွားတဲ့အခါအခုလိုမျိုးအုပ်စုအဆင့်ကနေစောစီးစွာထွက်ခွာရတဲ့ရလဒ်မျိုးကြုံတွေ့ခဲ့ရတာပဲဖြစ်ပါတယ်။မြန်မာမျိုးသမီးအသင်းအနေနဲ့ဒီရှုံးနိမ့်မှုကနေဘယ်လိုသင်ခန်းစာတွေယူပြီးရှေ့ဆက်မလဲဆိုတာကတော့ဆက်လက်စောင့်ကြည့်ရမယ့်အခြေအနေပဲဖြစ်ပါတယ်ရှင်။အားကစားသတင်းအစီအစဉ်ကိုဒီမှာပဲရှင်းနာခွင့်ပြုပါ။ကြည့်ရှုပေးခဲ့ကြတဲ့အတွက်ကျေးဇူးထူးပဲတင်ရှိပါတယ်ရှင်။